ပြီးခဲ့တဲ့ video သင်ခန်းစာတော့ကျွန်တော်တို့ကဒီ block element တွေနောက်ပြီး inline element တွေကိုရှင်းပြပေးပြီဆိုတော့အခုကျွန်တော်တို့ဒီ div depth အကြောင်းကိုရှင်းပြပေးမယ်ပေါ့နော် div depth ဆိုတာ div ပေါ့နော် div depth ဆိုတာ divided section ပဲ website မျက်နှာမှာကျွန်တော်တို့က section ပေါ့အပိုင်းပိုင်းလေးတွေခွဲတာပေါ့နော်ဆိုတော့ဒါကတော့ content ဘိုင်းဒါကတော့ header ဘိုင်းဒါကတော့ left side ပါဒါဘယ်ဘက် side ပါအတွက်ဒါကတော့ right side ပါညာဘက် side ပါအတွက်အဲ့လိုမျိုးအပိုင်းပိုင်းလေးတွေခွဲတာကိုကျွန်တော်တို့က div နဲ့ခွဲတယ်ပေါ့နော်အဲ့တော့ခုကျွန်တော်တို့ section ပိုင်းမဲ့ဟာလေးမှာဘယ်လိုလေးဖြစ်ချင်တော့ဆိုတာကိုကျွန်တော်တို့ CSS code လေးရေးလိုက်အောင်နော်ကျွန်တော်တို့ကဟိုကိုသုံးလိုက်မယ် class ကိုသုံးမယ် class ကိုသုံးတဲ့အတွက်ဘာစမယ်တော့ class letter သုံးမှာဖြစ်တဲ့အတွက် dot နဲ့စမယ်ပြီးရင် tob dot ပေါ့နော်အဲ့ဒီအပိုင်းအတွက်သုံးမယ်အဲ့ဒီမှာအားရေးမလို့ဆိုတော့ background color ကိုရေးလိုက်မယ်ပေါ့နော် background color ကိုရေးလိုက်မယ်ယူပြီးသူ့ကိုဘာအောင်ထားမလို့ပေါ့ရောင်ကိုကျွန်တော်က gray ရောင်လေးထားလိုက်မယ်နော် gray ရောင်လေးထားလိုက်မယ်okay ပြီးရင် font weight ပေါ့နော် font weight ကိုလည်းဘိုးထားလိုက်မယ် font weight ဟုတ်ပြီနော် font weight သူ့ကိုဗာထားမလို့ဆိုတော့ဘိုးထားလိုက်မယ် okay နော်ဟုတ်ပြီအဲ့ဒါလေးကိုကျွန်တော်တို့ကအသုံးပြုမယ်ဘယ်လိုအသုံးပြုလဲဆိုdiv depth ကိုအသုံးပြုမယ်ပေါ့နော်အဲ့တော့ဒီ paragraph ပထမဆုံး paragraph နှစ်ပိုက်ကိုဟိုဟာ section ခွဲလိုက်တော့မယ်နော် section ခွဲလိုက်မယ်အဲ့တော့div ဆိုပြီးတော့ဟိုဟာဘာနဲ့သုံးထားရတော့ကျွန်တော်တို့က dot နဲ့သုံးထားတာနော် dot နဲ့ဆိုရင် id လား class လား class အဲ့တော့ css class ဆိုတဲ့ attribute ကိုသုံးမယ်သုံးပြီးရင်သူ့ကိုပြန်ပြီးညွှန်းလိုက်မယ်ဗါတဲ့တော့ tob dot ဆိုပြီးညွှန်းလိုက်ပြီးရင်ဒါလေးကိုပြန်ပိတ်လိုက်မယ်နော်ပြန်ပိတ်လိုက်မယ် okay ဒါပြီးရင်ဒီပထမနဲ့ဒုတိယစာလိုက်ကိုပဲသုံးပါနော်အဲ့ဒီတော့ဒါကိုပြန်ပြီးတော့ div လေးနဲ့ပဲ div လေးနဲ့ပြန်ပြီးတော့ချုပ်လိုက်မယ် okay နော်အဲ့ဒီတော့ဒါလေးကိုကျွန်တော်တို့တင်လိုက်မယ်ပေါ့နော် save ဆိုပြီးတင်လိုက်မယ်တင်ပြီးတော့ run ကြည့်လိုက်မယ် oh ဒီမှာအပိုင်းတစ်ပိုင်းဖြစ်သွားပြီဟုတ်ပြီနော်ဒါ top ဆိုပြီးတော့ကျွန်တော်တို့နေပေးထားတယ် background color ကို gray ထားထားတယ် font weight ကို bold ထားတဲ့အတွက်စကလုံးတွေဒီမှာမဲနေတယ်ပေါ့နော်အောက်မှာဒီ div divide ပိုင်းထားတာကဘယ်သူလဲဘယ်ဒီ paragraph နှစ်ခုပဲထည့်ထားတာနော်ကဲဒီတော့ဒီတတိယ paragraph ပဲထည့်ချင်တယ်ဆိုရင်အဲ့ဒါဆိုရင်ဒီဟာကိုအဲ့ဒီကိုပြောင်းလိုက်ပေါ့ဟုတ်ပြီနော်ဒီ div လေးကို control S လုပ်လိုက်မယ်ဒီအောက်မှာထားလိုက်မယ်ပေါ့နော်ပြီးရင် save လုပ်လိုက်မယ်ကဲပြန်နှမ်းကြည့်လိုက်မယ်တတိယ paragraph ပါဒီထဲရောက်လာတယ်ဟုတ်ပြီနော်ဒါလေးဟာဒီ div တက်ဟာဒီ section တွေကိုခွဲတဲ့နေရာမှာအသုံးပြုတယ်ဒါအချမ်းချင်းပြောသေးတာနောက်ထပ်ဗီဒီယိုသင်ခန်းစာမှာဒီ website ရဲ့ဒီ layout ကြီးကို div tag နဲ့ဘယ်လိုခွဲရဲဆိုတာကိုထပ်ပြောအောင်ပါအခုကတော့ div tag ဒီ inline element လား block element လားဆိုရင်ဒါဒီ block element ဖြစ်တယ်နောက်ပြီးတော့ generate element လည်းဖြစ်တယ်သူအသုံးရင်လည်းဆိုရင် div tag နဲ့အသုံးပြုတယ်အဲ့လိုပဲ html ထုံးစံတိုင်းအဖွင့်အပိတ်ရှိမယ်ပြီးတော့ကိုလိုချင်တဲ့ပုံစံလေးကို CSS ထဲမှာ setting လေးကြီးညာပေးခဲ့တာကြိုက်တဲ့နာမည်လေးပေးခဲ့ပါအခုကိစ္စမှာသုံးထားတာ tob top ဆို top ဆိုပြီးသုံးထားတယ်ဒါနောက် background color ကို gray ထားထားတယ် font weight ကို bold ထားထားတယ်သူအဲ့ဒီတိုင်းပဲဖြစ်နေတယ်ဟုတ်ပြီနော် okay ရစင်တော့က div tag လေးကိုသုံးပြတဲ့တာdiv tag နဲ့တော့အပြိုင်သေးရမှာ span tag ဟုတ်ပြီနော်ကို span tag ကိုတော့ဗီဒီယိုသင်ခန်းစာမှာပြောပြပေးမယ် div tag ဒီ block element ဖြစ်တယ်span နောက်ပြောင်းမဲ့ span tag ဒီသူနဲ့ဆန့်ကျင်ဘက် inline element ဖြစ်တယ်အဲ့တော့ span tag ကိုဘယ်လိုသုံးချမလဲ block တော့ဒီလိုသုံးတာသိသွားပြီ div tag ကိုဒီလိုသုံးတာသိသွားပြီ okay နော်